Shatan, RFA, Nina Nelson Yadin Rudema, KIO Tape Bank Council in it, Tamaroro, Triso Nedrin. She beat the only 2 down yellow and Nina Yi Committee request in Nedrin. Saladin Rivo Nasin Tissue Ama Tipare. Miglavania, degree in a house, she couldn't August Langaye. မြန်မာတက်ွေတထောင်300ရှစ်ဆယ်ပြည့်နှစ်ဒုတိယဝါဆိုလာပြည့်ကျော်9ရက်တနင်္ဂနွေနေ့ညဒုလတ်တိအာရှတန်RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုရန်ကုန်မြို့RFA ရုံးဝဲကနေတိုက်ရိုက်ထုတ်လွှင့်နေပါပြီကျွန်တော်ကတိုက်စင်ပါကျမတဆူအောင်ပါဒီနေ့အတွက်သတင်းတွေကိုစပြီးတော့ပြောပြပေးပါမယ်ရှင် ကိုကိုင်အိုထိပ်ပိုင်းကောင်းဆောင်တွေတက်ရောက်တယ်လို့သာပြောပြီးအသေးစိတ်ကိုတော့ဒုတိယပုံမူကြီးနော်ဘူးကပြောပါတယ်ဆွေးနွေးတဲ့အကြောင်းအရာတွေကိုတော့မကြာခင်ရပ်ပိုင်းအတွင်းမှာသတင်းထုတ်ပြန်မယ်လို့ဒုတိယပုံမူကြီးနော်ဘူးကပြောပါတယ်ဟုတ်ကဲ့ပါအဲ့ဒီသတင်းနဲ့ပတ်သက်လို့ကျွန်တော်တို့ကဘာမှညွှန်ကြားတာမရှိသေးဘူးသူတို့ကဘာအကြောင်းအရာဆွေးနွေးတဲ့ပြည်နယ်မှာတွေ့တယ်ဆိုတဲ့အကြ
ောင်းဆောင်တွေတွေ့ဆုံဆွေးနွေးနိုင်မှုသဘောတူညီချက်ရထားတာလည်းဖြစ်ပါတယ်။ KIO အဖွဲ့နေပြီးတော့ရောက်ရှိစင်မှာလည်းနိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်တောင်ဆန်းစုကြည်တက်မတော်ကာဝေးရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့နဲ့တီးခြားစီတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။တရုတ်မြန်မာနယ်စပ်မှာအခြေစိုက်ကြတဲ့တိုင်းရင်းသားနဲ့တိုင်းတက်ဖွဲ့တွေနဲ့အစိုးရတို့ကြားငြိမ်းချမ်းရေးတည်ဆောက်နိုင်မှုအတွက်တရုတ်နိုင်ငံကကြောင်းဝင်ညှိနှိုင်းဆက်ဆက်ပေးနေတာဖြစ်ပါတယ်ရှင်။ချမ်းပြည်နယ်မြောက်ပိုင်းတီဘောမြို့နယ်မန်လီကျေးရွာမှာဈေးဝယ်ပြီးပြန်လာတဲ့တပ်မတော်သားတယောက်အပါအဝင်၃ယောက်ဟာတနက်နဲ့အပြစ်ခံခဲ့ရတာကြောင့်သေဆုံးခဲ့ပါတယ်။ဒီဆုံးသွားသူတွေဟာဈေးဝယ်ပြီးဆန်ကင်နဲ့ပြန်လာရမှာကြောင်ကင်းထဲကနေချောင်းပစ်ခံရတာလို့နက်လန်ရဲစခန်းတာဝန်ကြားရဲတပ်ဖွဲ့ဝင်တဦးက RFA ကိုပြောပါတယ်။ဆောင်ပြခံရတာပါဗျသူတို့ကအဲ3ယောက်ကဆိုင်ကနေလာတာဗျသူတို့ကတက်ကနေပြီးတော့မန်လီဘာကိုသွားပြီးဈေးမှာဈေးဝယ်ပြီးပြန်ပါဗျအဲအကြောင်းရင်းနဲ့ကနေပြီးတော့ဆောင်းဆောင်းပြစ်သွား